ပြည်သူလူထုအားလုံးပဲမင်္ဂလာပါပရိပခများတဲ့မှာပြည်သူတွေအားလုံးရေးကင်းလုံခြုံမှုကြိုတင်ပြင်ဆင်မှုအတွက်အကြံပြုတင်ပြမှုအချိန်ကြာရလိုပါရပါပြီကျွန်မပြောပြမယ့်အချက်တွေကိုလည်းလိုက်ပါလုံဆောင်နိုင်မယ်လို့ယုံကြည်ပါတယ်ဒီအစီအစဉ်မှာတော့လက်နက်ငယ်တွေပြစ်ခတ်နေတဲ့အနေအထားထဲမှာဘယ်လိုဘေးကင်းအောင်နေထိုင်သင့်တယ်ဆိုတဲ့အကြောင်းအရာကိုဆွေးနွေးတင်ပြပေးသွားမှာဖြစ်ပါတယ်ဒီကုပ္
ုံနိုင်ရန်ထူထူတွေပဲဖြစ်ပါတယ်မိမိအိမ်ကကွန်ကရစ်အိမ်ဖြစ်မယ်ဆိုလို့ရှိရင်အိမ်ရဲ့အတွင်ပိုင်းအကျဆုံးနဲ့အလုံးကျုံဆုံးအခန်းတစ်ခုကိုသတ်မှတ်ထားပြီးရေးပေါ်အနေထားမှာပုံခုမှုဖြစ်ပါတယ်ဘီလက်မီအိမ်တွေကာရန်အသုံးပြုထားတဲ့ပါကြည့်မကနိုင်တဲ့ရှောင်ရှားရမယ့်နေရာတွေကတော့မှန်ကထားတဲ့အခန်းတွေအိမ်အပြင်နဲ့ထိဆက်နေတဲ့ရှေ့နောက်ဘေးအဆုံအခန်းတွေပဲဖြစ်ပါတယ်။ပြစ်ခတ်တံတွေအဆက်မပြတ်ကြားရပြီဆိုရင်တော့ခိုင်ခန့်တဲ့ကတင်ဒီစပွဲအောက်တွေမှာပြစ်ခတ်တံတွေရပ်တန့်သွားတဲ့အချိန်အထိအကအကွယ်ယူပြီးငြိမ်သက်စွာပုံအောင်နေရမှာဖြစ်ပါတယ်။ပုံအောင်တဲ့နေရာကနေမဖြစ်မနေရွှေ့ပြောင်းရတော့မယ်ဆိုရင်လည်းမတက်ရက်ပြီးသွားလာခြင်းဟာကြည်စံထိမှန်နိုင်တဲ့အန္တရာယ်ရှိနိုင်တာလို့မတက်ရက်သွားလာခြင်းကိုအထူးရှောင်ရှားရမှာဖြစ်ပါတယ်။အဲဒါဆိုလို့ရှိရင်ဘလူရွှေ့ပြောင်းအောင်ခန္ဓာကိုယ်သွားလာခြင်းကကြည်ထိမှန်နိုင်တဲ့အန္တရာယ်ကိုရှောင်ရှားနိုင်မှာဖြစ်ပါတယ်။ဒါပေမဲ့အဲ့လိုရွှေ့ပြောင်းသွားလာတဲ့အချိန်မှာခန္ဓာကိုယ်နဲ့ခေါင်းမုံပြုတ်ကျနိုင်တဲ့အရာတွေရှိလို့သတိပြုပြီးတော့ရွှေ့ပြောင်းစေမှာပါ။ပြစ်ခတ်တန်ကြားတဲ့အချိန်မှာအိမ်အပြင်ကိုထွက်ကြည့်တာမျိုးတွေပတ်ဝန်းကျင်ကိုစူးစမ်းတာမျိုးတွေလုံးဝမလုပ်သင့်ပါဘူးပြစ်ခတ်တန်နေကြကြချင်းလုံခြုံတဲ့နေရာမှာပုံအောင်နေထိုင်ရမှာဖြစ်ပါတယ်တကယ်လို့မိမိနေအိမ်ကလုံခြုံမှုမရှိဘူးဆိုရင်တော့အနည်းဆုံးမှရှိရဲခိုင်ခန့်တဲ့အဆောက်အဦကိုသတိဝိရိယရှိရှိနဲ့အမြန်ဆုံးရွှေ့ပြောင်းကြရမှာဖြစ်ပါတယ်မိမိနေအိမ်ကအများသူကသွားလာတဲ့လမ်းမကျောမှာရှိနေတဲ့အိမ်ဆိုလို့ရှိရင်တော့အန္တရာယ်နဲ့ပို့ပြီးတော့နေနိုင်တာမလို့လုံခြုံရေးကိုပို့ပြီးအထူးဂရုစိုက်ရမှာဖြစ်ပါတယ်အခုကျမဆွေးနွေးသွားတဲ့အချက်လက်တွေကတော့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့ပရိပက္ခများအတွင်ပြည်သူများဘေးအန္တရာယ်အတွက်ကြိုတင်ပြင်ဆင်နိုင်ရန်အချက်တွေပဲဖြစ်ပါတယ်။ပြည်သူတွေအားလုံးကြမ်းကြမ်းမာမာနဲ့ဘေးအန္တရာယ်ကင်းဝေးနိုင်ပါစေ။အရေးတော်ပုံတကယ်အောင်ပါပါ။ရေတော်ပုံအောင်ရမည်ရေတော်ပုံအောင်ရမည်